လူတွေကတော့အပြင်ပန်းတဒံကိုကြည်ကြတယ်လူတွေကတော့ဟာဒီလူကတော့နော်တကယ်ကိုစစ်သားတယောက်ဖြစ်နိုင်တယ်အယီချင်းနေရှိတယ်ရုပ်ရည်ရှိတယ်အရင်အမောင်းနေရှိတယ်ခွန်အားပလာတွေရှိတယ်ဆိုပြီးတော့မှဘာဖြစ်လဲဆိုပြီးရှင်တော့နော်ရှင်ဘုရင်ဖြစ်ဖို့ရန်အတွက်တင်းတယ်ဒါမဲ့ဖရာသခင်ကပြောတယ်အပြင်ပန်းတဒံကိုမကြည့်နဲ့ငါကအသွင်းနှလုံးသားကိုကြည့်တယ်ဖရာဖြစ်တယ်စိတ်နှလုံးကိုကြည့်တယ
ဖျားဆုတဲ့မှာနေရာပေးခြင်းမခံရတဲ့သူဖြစ်တယ်လူတွေရဲ့နေရာပေးခြင်းမခံရတဲ့သူဖြစ်တယ်လူတွေရဲ့အထင်ကြီးခြင်းမခံရတဲ့သူဖြစ်တယ်တိုးထဲမှာပဲဘသူမှမမြင်ဘဲနဲ့တော့တိုးချောင်းနေတဲ့လူတယောက်ဖြစ်ပါတယ်ဒါမဲ့လေဒါဝေကလေအံ့ဩစရာကောင်းတယ်အဲ့ဒီတိုးထဲမှာသူလူတွေဘသူမှသူ့အတိမတ်မပြုတ်ပေမဲ့လူတွေသူ့ကိုဘသူမှစိတ်မဝင်စားပေမဲ့လေပဲသူကဘာလုပ်လဲဆိုရှင်ဖျား
ဖယားကိုမြင်တယ်ဖယားရဲ့ကောင်းမြတ်ခြင်းတွေကိုသူ့ရဲ့တတ်တာထဲမှာအမြဲတမ်းချီးမွမ်းတယ်သူ့ရဲ့တတ်တာထဲမှာဖယားတဲ့ကိုအမြဲတမ်းမှာစိတ်ဝင်စားတယ်ဘာပဲကြည့်ကြည့်သမင်းတရေတွေကိုကြည့်ရင်လည်းပဲဖယားကိုသူမြင်တယ်စမ်းချောင်းလေးတွေကိုကြည့်ရင်လည်းသူဖယားကိုမြင်တယ် Hallelujah. သူရဲ့တတ်တာထဲမှာလူတွေစိတ်မဝင်စားခြင်းနဲ့လူတွေအတိမတ်မပြုတ်ခြင်းနဲ့သူကတော့ဘာလို့လဲဆိုဖယားသခင်ကိုပဲစိတ်ဝင်စားတာဖြစ်တယ်လူတွေသူ့ကိုဘယ်လိုမြင်လဲသူစိတ်မဝင်စားဘူးလူတွေသူ့ကိုအတိမတ်မပြုတ်ရင်လည်းသူစိတ်မဝင်စားဘူးသူစိတ်ဝင်စားတာဖယားသခင်ဖြစ်တယ်ကျမတို့လူတွေကျမတို့ကိုဘယ်လိုမြင်တယ်လဲလူတွေအရှိမှကျမတို့ဘယ်လိုအသက်ရှင်တယ်လဲဆိုတာတဲ့ဖယားရှိမှကျမတို့ဘယ
ဟုတ်လားဒါပေမဲ့ဘုရားခင်ရှိမှာကျွန်တော်တို့ဟန်ဆောင်လို့မရဘူးဖြစ်တယ်ဘုရားသခင်ကအရာအားလုံးကိုမြင်တာဖြစ်တယ်ဘုရားသခင်အရာအားလုံးကိုသိတာဖြစ်တယ်ဒါကြောင့်မို့ဒါဝိကလေဒီလိုမျိုးပြောတယ်စာလံကျမ်းထဲမှာဘုရားသခင်ရဲ့ဝိညာဉ်တော်နဲ့လွတ်ခြင်းကဘယ်အရက်ကိုကျွန်တော်တွားနိုင်လဲတဲ့ဘယ်နေရာမှာမှာဘုရားသခင်မမြင်တဲ့နေရာဆိုတာမရှိဘူး အမြင့်ဆုံးနေရာကိုသွားမလားအဲ့နေရာမှာလည်းဖျားရှိတယ်။တောထဲမှာလည်းပဲဖျားသခင်ရှိတယ်။ဖျားသခင်မမြင်နိုင်တဲ့နေရာတနေရာမှမရှိဘူး။အဲ့ဒီနေရာကိုဒါဝိဒ်ကသဘောပေါက်တယ်။ဒါကြောင့်မို့တောထဲမှာဘယ်သူမှမမြင်လဲသူဖျားကိုချီးမွမ်းနေတာဖြစ်တယ်။ဖျားငါ့ကိုမြင်တယ်။ Amen. လူရင်းနဲ့တက်အောင်သူအသက်မရှင်ဘူးကျမတို့ကတော့မသိပေမဲ့ဖယားသခင်ကကျမတို့ရဲ့စိတ်နှလုံးသားကိုမြင်နေဖယားဖြစ်တယ်ဖယားခင်ကတော့ကျမတို့ကိုကိုးကွယ်တဲ့အခါမှာနာဝိညာဉ်နဲ့သစ္စာနဲ့ဖယားကျမတို့ကိုကိုးကွယ်ခိုင်းတယ်အာမင်ဖယားသခင်ကကျမတို့ကိုလူဝဲလာပါနော်စိတ်ဝိညာဉ်နဲ့နာဝိညာဉ်တွေကတော့အိမ်မှာပဲထားခဲ့လို့မပြောဘူးဖယားကြောင့်လာခိုင်းတဲ့အခါမှာဒီနေ့လူဝဲခန္ဓာကိုယ်ဝ
ပြောတယ်အချို့တော်သူတွေဒီလော့ဒေါင်းကာလနှစ်နှစ်တာကာလမှာဖယားသခင်ကပြောတယ်အချို့တော်သူတွေဒီလော့ဒေါင်းကာလနှစ်နှစ်တာကာလမှာဖယားသခင်ပေါ်မှာဘယ်သူမှမမြင်ဘူးခေါင်းဆောင်တွေလည်းမမြင်ဘူးနော်တစ္ဆာရှိစွာဖယားခင်ကိုဆုတောင်းနေတဲ့သူတစ္ဆာရှိစွာဘိုင်ဘယ်စတိုရီလုပ်နေတဲ့သူတစ္ဆာရှိစွာဘိုင်ဘယ်စတိုရီလုပ်နေတဲ့သူတစ္ဆာရှိစွာဆုတောင်းနေတဲ့သူအဲ့ဒီသူကိုဖယားခင်တင့်တယ